မင်္ဂလာပါရှင်။9ရက်နေ့မှာ12ရက်နေ့အထိတနင်္ဂနွေသားသမီးရဲ့အလုပ်ကိန်းကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။တနင်္ဂနွေသားသမီးချင်းမိတ်ဆွေများဒီတစ်ပတ်သာကာလတစ်ခုမှာအလုပ်နဲ့ပတ်သက်တဲ့ကောင်းသောပြောင်းလဲခြင်းလေးတွေ၊ပုံစံအချင်းပြောင်းလေးတွေ၊လောကကံရလွယ်ကူစေတာလေးတွေဒါလေးတွေကိုတွေ့ရပါတယ်။အလုပ်နဲ့ပတ်သက်ပြီးတော့အဆင်ပြေချောဝေ့မဲ့တစ်ပတ်တာလို့လည်းတွေ့ရပါတယ်။တမိုးကြီးတို့ပစ္စည်းများဝင်လာဖို့ရှိပါတယ်။မိမိအနေနဲ့ကိုကရဆရာရှိတဲ့ပတ်စံပဲဖြစ်ဖြစ်ကိုဘက်ကနေပြီးတော့ဒီတမိုးကြီးတို့ပစ္စည်းကိုရည်မှန်းထားတယ်၊ရည်ရွယ်ထားတယ်ပေါ့နော်။ဒီလိုတမိုးကြီးနဲ့ပတ်သက်တဲ့အရာလေးတွေအလုံးစုံဝင်လာပြီလို့တွေ့ရပါတယ်။မိတ်ဆွေကရန်ကောင်းပါတယ်။မိတ်ဆွေတွေဆရာသမားတွေရဲ့အကူအညီတောက်ပံ့မှုတွေအများကြီးရရှိပြီ။ဒါ့အပြင်မိတ်ဆွေနဲ့ပတ်သက်ပြီးတော့နာမည်ကုန်သတင်းကြော်စောစီတဲ့အရာလေးတွေတွေ့ရပါတယ်။အိမ်နဲ့ပတ်သက်တဲ့ကိစ္စရများအစီအပြေပဲအိမ်ကိစ္စတွေချုံးဝေပဲအိမ်နဲ့ပတ်သက်ပြီးအကျိုးဆောင်အလုပ်တွေအိမ်အယောင်ဝယ်အလုပ်တွေအစီအပြေချုံးဝေနေမှာပဲဖြစ်ပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဆွေမျိုးသားချင်းလေသူ့အကြောင်းတရားနဲ့သူကိုတိုင်းလေကိုအကြောင်းတရားနဲ့ကိုအလုပ်တွေရှုပ်နေပြီးတော့ဆွေမျိုးသားချင်းနဲ့လည်းပဲအခြေဆက်မမိတာမျိုးလေးဖြစ်တတ်ပါလေ။ရန်အတိုက်ခိုက်တော့ရှိရင်သွားတယ်လာတဲ့နေရာလေးတွေမှာတတိပြုပါ။ဘာကြောင့်လဲဆိုတော့လန်ခီအန်နီယဖြစ်တာမျိုးရုတ်တရက်ဖြစ်စီသောအန်နီယမျိုးဒါလေးတွေကိုသတိထားပေးပါနော်။အချင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရမယ်စိတ်ရှုံးရမယ်စိတ်တိုင်းမကြတာမျိုးတွေတစ်ခုပြီးတစ်ခုကြုံရမယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ကြီးမှာကြားလူတွေကြောင့်မို့လို့စိတ်နှောက်ယှက်တီးစိတ်ဝမ်းကွဲတာတွေဒါလေးကြုံရမယ်နော်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့စိုးချိုးလုံးဝမရှိဘူး။ရခင်ကနေကကျန်းမာရေးဝေဒနာခံစားပြီးတော့အញ្ញမ်းရှိနေတဲ့သူတွေတောင်ဒီတစ်ပတ်တာကာလတစ်ခုမှာကျန်းမာရေးတွေအနာနဲ့စိတ်တွေ့သွားမယ်၊ဆရာကောင်းတစ်ပါးကောင်းတွေ့သွားမယ်လို့တွေ့ရပါတယ်။အေးချမ်းမှုငြိမ်းချမ်းမှုမရှိသေးဘူး။ဘာကြောင့်လဲဆိုတော့ကိုယ်တည်းလုံးဝမဲ့အရာလေးတွေမှာတွန်းတွန်းတိုက်တိုက်နဲ့အားတော်ခွန်ဆိုင်လုပ်နေရတာလေးတွေဖြစ်တဲ့အတွက်ကြောင့်ဘယ်ရမှမအေးချမ်းပဲနဲ့ကိုယ်မှာတစ်ခုပြီးတစ်ခုဈေးဆက်သလိုအလုပ်တွေမပြတ်မကွက်လုပ်နေရတဲ့အတွက်ကြောင့်မအေးချမ်းသေးဘူးပေါ့နော်။ကံနဲ့ပတ်သက်ပြီးတော့ကံအားလေးတွေနေနေဒုပင်ပဲထိတွေ့ခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့တစ်တလုံးထိတွေ့ကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်မင်းရွှင်မင်းဝင်လာသောငွေကြေးလက်လာပါတစ်ဖက်မှာအလှူတန်းလေးတွေလည်းလိုရမယ်တူတွေ့ရတယ်နော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ဆရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာတစ်ဖက်သူကမိမိအပေါ်မှာလိန်တာညာတာခံရတဲ့ဒီလိုအလိန်ညာမခံရဖို့အတွက်အထူးသတိပြုပါလို့မှာချင်ပါတယ်ဒီတော့တနင်္ဂနွေသားသမီးချင်းမိတ်ဆွေအတွက်ကံထောက်ပံ့ဖြစ်စေတဲ့ရည်ရာကောင်းလေးပေးချင်ပါတယ်တနင်္ဂနွေသားသမီးချစ်မိတ်ဆွေများဒီတစ်ပတ်တာကာလတစ်ခုမှာယတရားအနေနဲ့ပြုလုပ်ဆောင်ရွက်တော်မယ်ဆိုရင်အင်္ဂဗျာမှာဒေခြင်းတစ်ခွက်ဒေခြင်းတစ်ပကံလှူဒါန်းပူဇော်ခြင်းဖြင့်မိမိရဲ့အခက်အခဲလေးတွေပြည့်နေသွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်9ရက်နေ့မှ17ရက်နေ့ထိတနင်္လာသားသမီးချစ်မိတ်ဆွေရဲ့အလုပ်ကံကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်တနင်္လာသားသမီးချင်းမိတ်ဆွေများအလုပ်ကိန်းနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေတိုးချဲ့ရမယ်အလုပ်တွေအောင်မြင်မယ်လုပ်ဆောင်သမျှအရာထင်မယ်လို့တွေ့ရတယ်နော်တံမိုးကြီးသောပစ္စည်းတွေထွက်တတ်ပါတယ်ဒုက္ခရောက်ဆိုင်ပါအဲ့တော့ခိုးခံရတာမျိုးတို့ဒါမှမဟုတ်ရင်လည်းပျောက်သွားတာမျိုးတို့ပေါ့နော်ပျောက်သွားတယ်ဆိုတော့အထားမှလို့ပျောက်သွားတာပေါ့အဲ့ဒါမျိုးလေးလည်းဖြစ်တတ်ပါတယ်မိတ်ဆွေပေါင်းသင်းနဲ့ပတ်သက်ပြီးတော့ညဉ့်ညံတာပြစ်တင်တာဝေဖန်တာလေးခံရတဲ့တည်းဒါကြောင့်မိတ်ဆွေပေါင်းသင်းတွေနဲ့ပြောတာဆိုတာလေးတွေမှာအထူးကယူစိတ်ပါမိမိဘက်ကလည်းပြောမဆိုမတွေမဖြစ်ပါစေနဲ့အိမ်နဲ့ပတ်သက်တဲ့ရွေးချက်များအစီအပြေပါလိမ့်မယ်အိမ်ရောင်းတာဝယ်တာအိမ်နဲ့ပတ်သက်ပြီးတော့ရွှေတာပြောင်းတာအိမ်ကိစ္စအငှားရဲခြင်းဒီလိုလေးတွေကအစားအဆင်ပြေမဲ့တပတ်တာလို့နော်တွေ့ရပါတယ်ဆွေမျိုးသားချင်းကြောင့်ပူပန်ရမယ်ဆွေမျိုးသားချင်းကြောင့်နောက်ဆန်တင်ရမယ်ဆွေမျိုးသားချင်းကြောင့်ပူပန်ရတာကနံပါတ်1အချက်ကငွေကြီးကြောင့်ပူပန်ရတာမျိုးလေးဖြစ်ပါလိမ့်မယ်ကျန်းမာရေးနဲ့ပတ်သက်တာလေးလည်းပဲဖြစ်ပါလိမ့်မယ်ဂိမ်းဆိုင်ပါနော်ရန်အနေအတိုက်ခိုက်ရှိပါတယ်သတိထားပါသွားတယ်လာတဲ့နေရာလေးတွေမှာအမြဲတမ်းရန်အနေရဲ့ကိုယ်ကိုမနာလိုတာမျိုးကိုယ်ကိုလိုက်လံပြီးတော့တိုက်ခိုက်နေတာမျိုးကိုယ်ကိုဝေဖန်နေတာမျိုးအဲ့ဒါလည်းပဲသဘုတ်လေလွေဆိုတာမျိုးလေးတွေ့ရတယ်ပေါ့နော်ဒါကြောင့်မလို့ဒီရန်အနေရောမဖြစ်အောင်မိမိဘက်ကကြိုတင်ကာကွယ်ထားပါအခြေအနေနဲ့ပတ်သက်ရင်တော့မိမိချစ်သူအပေါ်မှာအလိုမကျခြင်းစိတ်တိုင်းမကျခြင်းဖြစ်တတ်ပါတယ်အဲ့တော့ဒီအချိန်ကကြာတော့ဒီကိုယ့်ဘာမှာချစ်သူမရှိဘဲနဲ့လွတ်လွတ်ကပ်ကပ်နဲ့ပေါ့ပေါ့ပါပါပျော်ရွှင်နေတဲ့သူတွေဆိုရင်တော့အရန်ကောင်းပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ကြီးမှာသူများကဒီလုပ်ငန်းဆောင်တာတွေမှာမနာလိုလို့မကောင်းတဲ့နီးလန်းနေတဲ့တိုက်ခိုက်တာမျိုးခံရတဲ့ဒါကိုပြန်ဆိုင်ပါနော်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့
ดูนาเมย์ชาวเดกไก่เมย์เดาไปดูยันจวดแต่ปีเรามาดูอันนี้มาที่ไทยมาตาพี่เมย์เราคิดใส่ปะอีเจ้ามุ่งเย่เจ้ามุ่งยาวชิลามันจะไปดังหรือตัวยาวอะไรไม่มียูเย่ไรเด็กกิสาเลยไม่มียิมแม่ไรเด็กกิสาเลยไม่มีลูกสาวแม่ยาลีดีปอนด์อะไรลีดีฮะเอาเงินกู้จ้าลีดีพี่ตัวไปดูไม่มีลูกอะไรลูกลีดีมาอีเจ้าเมย์เย่เจ้าเมย์สุดยาลีตัวยาเลยเนาะแกเนี่ยพัฒนาไปแล้วแกอาการมาเลยที่ดูเจเน่แกเซนเจเน่ส่วนของงานเราที่ดูแกสนุยาวาเลยและลาวาเนี่ยพัฒนาไปแล้วพ่อแม่ตัวแม่เวลาเรียนลาวาฮะมีมีเหตุเล็กๆมาแบบเย็บเนี่ยทั่วตัวเราอยู่พี่เด็ดเองแล้วจะมูรูวิสุไลอปองไลสุมีบีสุรานีมีมีเหตุเล็กๆมาแบบท้าวานีกูจะเกยูจีสิงชายาเรดียาลีมาท้าวาแต่ว่าพ่อแม่เนี่ยชาวตัวแต่มูจีดีกูมีมีแบบก้าตะขาเรสุจังท้าวาแต่ส่วนเราเซนบีมาลีมีอารมณ์เนี่ยพัฒนาไปแล้วผู้เป็นเสียลุงส่งชงกบิจิไลเดียขามาไม่มีอะไรเนี่ยกูก็ลุงส่งเนี่ยยาลีดีมาอับยังใส่ปอมไปได้แค่ปอมไปทุบไปดาวเล็บไปกูก็โจรว่าตัวไหนเนี่ยเพี้ยนตัวไหนเนี่ยลุงส่งตัวไหนเนี่ยถูกตัวยาบาร์เลยทีนี้เด็กน่าตาตัวมีชีวิตสวยด้วยแกทั้งแบบพิเศษเลยยาเกาหลีปีชมาเลยเด็กน่าตาตัวมีชีวิตสวยเนาะကလေးငယ်များကိုကလေးကစားစရာဒီအယုတ်တခုကိုဝယ်ယူလက်ဆောင်ပေးခြင်းဖြင့်မိမိရဲ့ခက်ခဲတာတပတ်တာကိုကျော်ဖြတ်သွားနိုင်မှာပဲဖြစ်ပါလိမ့်ရှင်။မင်္ဂလာပါရှင်။ 9 ရက်နေ့မှ 17 ရက်နေ့ထိအင်္ဂါသားသမီးချင်းမိတ်ဆွေရဲ့အလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါလိမ့်ရှင်။အင်္ဂါသားသမီးချင်းမိတ်ဆွေများအလုတ်ကင်နဲ့ပတ်သက်ပြီးတော့ရောင်းပေါင်းဝယ်မှာဖြစ်တဲ့တည်းအဲ့တော့လက္ခဏာဝယ်တဲ့အလုတ်ကင်နဲ့ချင်းမိတ်ဆွေတွေကကြတော့အလုတ်မှာအဆင်ပြေတယ်ရာထူးထန်ထန်သရတုတ်တက်မေးနေရာကောင်းလေးရရှိမေးအဲ့တော့အယောင်းဝယ်သမားတွေကုန်ကယ်တွေကြတော့အစင်းစရာကွာဟမှုတွေရောင်းမဝယ်မဖြစ်တာတွေပြောမဆိုမဖြစ်တာတွေဒီအတွက်ကြောင့်မို့လို့ဒီလိုမျိုးလေးအယောင်းဝယ်နဲ့ပတ်သက်ပြီးတော့အမှားယွင်းဖြစ်တတ်ပါတယ်ဂူးစိတ်ပါနော်တမှုကြီးရဲ့ပစ္စည်းတွေထွက်တတ်ပါတယ်ဒို့ပေမဲ့ထွက်တယ်ဆိုတဲ့နေရာမှာ9ရက်နေရာနေပြီးတော့ရှင်းရက်နေ့အထိဒီကိုဖြစ်နေဖြစ်တည်မှုတွေပေါ့နော်ကိုဖြစ်တည်မှုတွေအလုပ်တွေဒါမှမဟုတ်ရင်လည်းကိုယ့်ရဲ့ငွေကြီးစုဆောင်ထားတာလေးတွေကိုယ့်ရဲ့တခြားသောတန်ဖိုးကြီးသောပစ္စည်းလေးတွေဒါလေးတွေထွက်တက်တယ်အဲ့တော့ရှင်းရနေ့နောက်ပိုင်းကကြတော့ဒါလေးတွေအစုလိုက်အပုံလိုက်ကလေးတွေပြန်ဝင်လာမဲ့အနေအထားလေးကိုတွေ့ရတယ်နော်မိတ်ဆွေပေါင်းတဲ့နဲ့ပတ်သက်ပြီးတော့အကူအညီကောင်းရရှိပါမယ်ဒါအပြင်ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့နဲ့မှာကိုယ့်ထက်အသက်ကြီးတဲ့သူတွေရှိပြီဆိုရင်အဲ့တော့အသက်ကြီးရွယ်အိုတွေကိုကိုယ့်ဘက်ကနေပြီးတော့တခုခုခေါ်အားဖြည့်စီတဲ့စကားလေးတွေပြောတာတခုခုပေါ့နော်ဗာလေးပဲဖြစ်ဖြစ်ပံ့ပိုးပေးတာဒီလိုအကြောင်းတရားလေးနဲ့ဆက်သွားပါဒါဆိုရင်ဒီတစ်ပတ်တာမှာကိုလုံးဝတဲ့အလုပ်တွေမှာငြင်းချမ်းမှုရှိမယ်အေးချမ်းမှုရှိမယ်လို့တွေ့ရတယ်နော်အိမ်ကိစ္စနဲ့ပတ်သက်ပြီးတော့အရာရာကံကောင်းပါတယ်အိမ်နဲ့ပတ်သက်တဲ့လှုပ်ဆောင်သမျှအရာအလုံးစိတ်ချမ်းသာမေးပျော်ရွှင်ရမေးဒါလေးတွေ့ရတယ်ပေါ့နော်ရှင်ပြူသားချင်းနဲ့ပတ်သက်ပြီးတော့ရှင်ပြူသားချင်းနဲ့စိတ်ဝမ်းနေကွဲတာပြဿနာတွေပေါ်တာဒီလိုလေးရှိပါတယ်ရန်အနေနဲ့မရှိပါဘူးရှင်မိမိအနေနဲ့ကိုကလှုပ်ဆောင်ခြင်းနေဆိုတဲ့အရာလေးတွေမှာကိုဘက်ကနေပြီးတော့အံဝင်ခွင့်ကြပြီးတော့လှုပ်ဆောင်သွားနေတဲ့ထင်ပါလေပါတယ်အဲ့တော့ဘာလေးပဲပြောပြောဘာလေးပဲလုပ်လုပ်ဟိုချစ်သူခင်သူလေးတွေရှိနေမယ်ဒါကြောင့်မလို့ရန်အနေနဲ့အတိုက်ခိုက်လုံးဝမတွေ့ရအောင်နော်အချီးအီးနဲ့ပတ်သက်ရင်တော့အချီးအီးကံမကောင်းဘူးချစ်သူနဲ့ကိုနဲ့ကြားမှာအဆက်အသွယ်လေးတွေပြတ်တောက်သွားတာမျိုးလေးဖြစ်တတ်ပါတယ်နောက်ပြီးတော့ကြီးကဲသူတွေစီကနေပြီးတော့မှဝင်ရောက်ပြီးတော့မှဆွတ်ဖက်လို့ဒီချစ်သူနဲ့ယောက်ျားမှာအမြင်နဲ့ပြဿနာလေးတွေဖြစ်တတ်တယ်အဲ့ဒါတွေတော့မျိုးဆိုင်ရတာပေါ့နော်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးမှာကိုကငွေကြေးကိစ္စလေးတွေတယောက်နဲ့တယောက်ကနည်းနည်းလေးစကားမှားလို့မရအောင်မှားပြီဆိုတာနဲ့ပြဿနာထားတတ်တယ်ပါတယ်ကျမ်းမိုင်းနဲ့ပတ်သက်ရင်တော့အာယုံကျောအားနဲ့ဝေဒနာနောက်ပြီးတော့ဒီတစ်ချိန်ထုံနာကျင်နာကြိုက်တာပေါ့နော်ဒါလေးတွေအများနဲ့ဖြစ်နေတတ်ပါတယ်အေးချမ်းမှုငြိမ်းချမ်းမှုရရှိလာပါလိမ့်မယ်မိမိဘက်ကသတိအများနဲ့ရှိနေမှသာလေကိုယ့်အတွက်အေးချမ်းမှုတွေငြိမ်းချမ်းမှုတွေကပိုရေးပိုရေးရရှိလာမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကံအားလွန်ကောင်းပါတယ်ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့နှစ်တလုံးထီထူးကံဆန်းလို့ရပါတယ်လလာပါနဲ့ပတ်သက်ပြီးတော့ပွင့်မင်းရွှင်မင်းဝင်လာတော့ငွေကြီးလလာပါကိုလည်းပဲကိုဘက်ကနေပြီးတော့ပြန်ပြီးတော့အလှူတန်းလေးတွေဇက်တိုက်ဆိုသလိုဒါလုတ်သွားမဲ့အနေအထားလေးလည်းတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေအားလုံးကိုချုံငုံပြီးကြည့်လိုက်တဲ့အခါမှာစိုးရတဲ့ပူပန်မှုမျိုးစိုးရတဲ့ပူလောင်မှုမျိုးမိမိမှာမရှိဘူးဒါကြောင့်အေးချမ်းမယ်ပေါ့နော်အဲ့တော့အင်္ဂါသားသမီးချင်းမိတ်ဆွေတွေကံထောက်ပံ့ပြည့်စုံတဲ့ရတရားကောင်းလေးဆံမပေးချင်ပါတယ်အင်္ဂါသားသမီးချင်းမိတ်ဆွေများမိမိနေပြည်တော်မှာအုန်းနုခေါ်ဆွဲတပွဲစကန်တူရန်ချင်းဖြင့်မိမိရဲ့ခက်ခဲတဲ့တပတ်တာကြော်ဖြတ်သွားနိုင်မှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။ 9 ရက်ဒီမှာ 17 ရက်ဒီဘုဒ္ဓဟူသားသမီးချင်းမိတ်ဆွေများရဲ့အလုတ်ကံကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။
ဗုဒ္ဓဟူးသားသမီးချင်းမိတ်ဆွေများအလုံးနဲ့ပတ်သက်ပြီးတော့ပုံစံအပြောင်းလဲလေးလုပ်ကြရတတ်ပါတယ်။အလုံးမှာအောင်မြင်ပြီးအလုံးနဲ့ပတ်သက်ပြီးတော့ကိုလုံဆောင်တဲ့အရာတွေအများထင်ပြီးအကျုံးမြတ်များစွာရရှိမဲ့တပတ်တာလို့တွေ့ရတယ်နော်။တန်ဖိုးကြီးသောပစ္စည်းများဝင်လာဖို့ရှိပါတယ်။မိမိအနေနဲ့မမျှော်လင့်ထားတဲ့တန်ဖိုးကြီးပစ္စည်းလည်းဝင်လာဖို့ရှိတယ်လို့မျှော်လင့်ထားတဲ့တန်ဖိုးကြီးပစ္စည်းလည်းဆက်ဆက်ပင်ပြိုင်ဝင်လာမှာဖြစ်ပါတယ်။မိတ်ဆွေပေါင်းသင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေပေါင်းသင်းတွေနဲ့ကိုကစိတ်ပေါင်းပူခွာလေးတွေနေမယ်ဆိုရင်ပို့ပြီးတော့အန္တရာယ်ကင်းပါတယ်။အိမ်နဲ့ပတ်သက်တဲ့ရည်ရွယ်ချက်မှန်သမျှအလုံးစုံပြည့်စုံနေအောင်မြင်နေပုံစံတကျလဲချနိုင်ပေအိမ်ကိစ္စတွေအဆင်ပြေပါလိမ့်မယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့နိုင်သတင်းကြားဖို့ရှိပါတယ်ကျမကြီးမကောင်းတဲ့သတင်းတွေတဲတန်ဖြစ်တဲ့သတင်းတွေလည်းကြားရတတ်ပါတယ်ရန်အတိုက်ခိုက်သတိထားပါမိမိအနေနဲ့သူတစ်ပါးကလိုက်ပြိုင်တာသူတစ်ပါးလိုက်တိုက်ခိုက်တာသူများကိုကပြက်ရပြက်လုပ်တာဒါလေးလည်းရှိပါတယ်သတိထားပါနော်အချီးနဲ့ပတ်သက်ပြီးတော့မျက်နှာပွင့်လန်းပြီးလူကြည့်လူခင်ပေါ်ပါလိမ့်မယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့မိမိအိမ်တော်ဘက်ရဲ့ခရီးကိစ္စရက်တွေနဲ့အလုပ်တွေရှုပ်နေတယ်။ဒုပင်ပဲတာယာနေပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်တော့ဂယုစိုက်ပါ။အဓိကတော့ရေချိုးမတာအဆုတ်ပွားတာအဆုတ်အေးပတ်တာအဲ့ဒါလေးတွေသတိထားပါနော်။အေးချမ်းမှုညေးချမ်းမှုတွေရောက်ရှိပါလိမ့်မယ်။မိမိကိုယ်၌ကလည်းပဲအလုပ်မှာတက်ကြွနေတဲ့အလုပ်မှာစိတ်ခွန်အားအပြည့်နဲ့လှုပ်ဆောင်နေတဲ့ဒီအပေါ်မှာလည်းနောက်ထပ်အကျိုးမြတ်တွေများစွာရရှိမယ်လို့တွေ့ရတယ်နော်။ကံနဲ့ပတ်သက်ပြီးတော့ကံအားလုံးကောင်းပါတယ်ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့6တလုံးကိုထီထူးကံဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှင်လန်းလာမယ်ဒါအပြင်အလှူတန်းတွေလည်းမုန်းချလို့ရမယ်ဒါလေးတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိကမိခင်ကိုပူပန်နေရတာဒါမှမဟုတ်ရင်မိမိမှာမိခင်တော့မရှိဘူးတို့ပေမဲ့မိခင်လို့ဖြစ်နေတဲ့မိဆွေကိုပူပန်နေရတာမျိုးလေးကြုံရတတ်ပါတယ်ဒါကြောင့်ဗုဒ္ဓဟူးသားသမီးချင်းမိဆွေအတွက်ကံထောက်ပံ့ဖြစ်စေတဲ့ရည်ရွယ်ကောင်းလေးဆရာမပေးခြင်းပါတယ်ဗုဒ္ဓဟူးသားသမီးချင်းမိဆွေများပြုလုပ်ဆောင်ရမယ့်ရည်ရွယ်ကတောင်းရက်နဲ့လူတွေနော်ကြီးကြီးငယ်ငယ်အဲ့ဒါကိုငွေတစ်ထောင်ကျပ်လှူဒန်းခြင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာပြည်လည်သွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်9ရက်နေ့မှ17ရက်နေ့အထိကြာသာပရိသတ်သမီးချင်းပြည့်စုရဲ့အလုတ်ကင်ကနေစတင်ဟောပြောပေးမှာဖြစ်ပါတယ်ရှင်ကြာသာပရိသတ်သမီးချင်းပြည့်စုများအလုတ်မှာစိတ်ညစ်စရာစိတ်ရှုပ်စရာတောင်းဝင်နေရမ်းပြတာခေါင်းရှုပ်ရတာဒီလိုလေးကြုံတွေ့ရမှာဖြစ်ပါတယ်တန်မိုးကြီးတော့ပစ္စည်းတွေထွက်တတ်ပါတယ်နော်ခရီးစိုက်ပါမိဆွေရဲ့ပေါင်းတင်တဲ့ပတ်သက်ရင်အကူကြီးကောင်းလေးတွေထောက်ပံ့ကောင်းလေးတွေရရှိစီပါပဲဖြစ်ပါတယ်ဒါအပြင်အကြံဉာဏ်ကောင်းပေးမဲ့မိဆွေကောင်းလေးတွေ့ပါလိမ့်မယ်အိမ်ကိစ္စနဲ့ပတ်သက်ပြီးတော့အရင်စိတ်ရှုပ်တယ်အိမ်မှာနေခြင်းနဲ့စိတ်တွေပပျောက်သွားရပြီးတော့ထွက်သွန်းခြင်းနဲ့စိတ်တွေတောင်ပေါ်တတ်တယ်နော်ဒီတစ်ပတ်တာမှာဆွေမျိုးသားချင်းနဲ့ပတ်သက်ရင်သတင်းကောင်းတွေကြားရမယ်မင်္ဂလာသတင်းတွေကြားရမယ်အကူကြီးကောင်းလေးတွေလည်းရဝရှိပါတယ်။ရန်အတိုက်ခိုက်တည်ရှိတယ်နော်သတိထားပါ။မိမိအနေနဲ့ကိုဘလောက်ပဲကောင်းအောင်နေနေကို့အပေါ်မှာအကောင်းအထည်မခံရတာမျိုးလေးဖြစ်တတ်ပါတယ်။ဒါကြောင့်သတိထားပါနော်။အချီးကြီးနဲ့ပတ်သက်ပြီးတော့အတိုက်ခိုက်ရမ်းများတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်လည်းပဲဒီလိုပဲကြားဝင်မှုတွေကြောင့်ဘာမှမဝင်လဲအိမ်တော်ဘက်အပေါ်မှာစိတ်တိုင်းမကျမှုတွေကြောင့်ဒီလိုတစ်ချက်ချက်နဲ့စကားများမယ်လို့တွေ့ရတယ်နော်။ကျမ်းမာရေးနဲ့ပတ်သက်တဲ့ဆိုးကျိုးလုံးဝမရှိဘူး။ဒုဗိမဲ့အကျိုးတွေအရင်တက်တာ။နော်။နောက်ရေပတ်ထဲမှာအောင့်တာ။နောက်ကျိုးတွေရင်းနှီးညှက်အောင့်တာ။ခဏခဏဒါမျိုးလေးဖြစ်တတ်ပါတယ်။အေးချမ်းမှုငြိမ်းချမ်းမှုမရှိသေးဘူးနော်။ကံနဲ့ပတ်သက်ရင်တော့ကံအားအလွန်ကောင်းပါတယ်။ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့ရှစ်တလုံးကိုထီထူးကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်၊ရွှင်လန်းလာမယ်တပတ်တာလို့တွေ့ရတယ်။ဒါအပြင်အလှူတွေလည်းမုတ်ချလုံးဝမယ်လို့လည်းတွေ့ရတယ်နော်။အောင်နဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးတိလိုက်တဲ့အခါမှာမိမိကမှန်ကန်အောင်နေတယ်မှန်ကန်စွာပြောဆိုတယ်မှန်ကန်တဲ့အလုပ်တွေကိုလုပ်တယ်အဲ့တော့ဒီလိုလုပ်ရက်တွေကိုကိုကလုံဆောင်ပေးမယ်ကို့ကိုလာတဲ့အခါမှာလုံးဝမှန်ကန်တဲ့လုပ်ရက်တွေနဲ့ဝင်လာပြီးတော့ကို့ဘက်ကသီးမခံနိုင်လောက်အပ်တဲ့အနေအထားမျိုးတွေဖြစ်တတ်တယ်ဒါကြောင့်မို့လို့ပြဿနာတက်မှာဆိုလို့ဒါလေးကိုတော့ဂယုဆိုင်ပြီးတော့ကို့ဘက်ကရှောင်ရှားလိုက်ပါဒီတော့ကြာသာပြီးသားသမီးချင်းမိတ်ဆွေတို့ကံထောက်ပြဖြစ်စီတဲ့ရည်ရွယ်ကောင်းလေးပေးချင်ပါတယ်ကံထောက်ပဲပြည့်စည်တဲ့ရည်ရွယ်ကောင်းလေးဟာဘယ်ပန်းမစို့ပန်းပွင့်သက်စီမိမိဒီအိမ်ကဖယားပါသူမဟုတ်ဇီးဒီပါဖယားပါလှူရန်ပူဇော်ခြင်းဖြင့်ခက်ခဲနေတဲ့တပတ်တာပြည်လည်သွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်ငားရည်နေ့မှ17ရက်နေ့ထိတောက်ကြံသားသမီးချင်းမိတ်ဆွေရဲ့အလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်တောက်ကြံသားသမီးချင်းမိတ်ဆွေများ
အလုံမှာဆုံးရှုံးမှုတွေများတတ်ပါတယ်အလုံမှာထိခိုက်ဒဏ်ရာမှုတွေတွေ့ရပါတယ်ဒါကိုခရီးဆိုင်ပါနော်တံမှုကြီးသောပစ္စည်းဝင်လာမှုရှိတယ်ဒို့ပေမဲ့ကိုကမျောမန်းတာတစ်ခုဝင်လာတာတစ်ခုဒါမျိုးလေးလေးလွဲချော်တတ်တယ်တော့ပေါ့နော်မိတ်ဆွေပေါင်းတင်နဲ့ပတ်သက်ပြီးတော့မိတ်ဆွေတွေကအမြဲတမ်းအပြစ်ပြောတာမိတ်ဆွေတွေကညှို့ညင်နေတာမိတ်ဆွေတွေကအရင်တော့ခေါ်ခေါ်ပြောပြောနေချစ်ချစ်ခင်ခင်ရှိနေပြီးတော့မှဒီတစ်ပတ်တာကာလတစ်ခုမှာမခေါ်နိုင်မပြောနိုင်တဲ့အထီကိုဖြစ်တတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့စိတ်ညစ်စရာ၊ခေါင်းရှုပ်စရာလေးလည်းကြုံရတတ်ပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့အကူအညီကောင်းလေးတွေရရှိမယ်လို့တွေ့ရတယ်နော်။ရန်အန္တရာယ်တိုက်ခိုက်ရှိပါတယ်။သွားတဲ့လာတဲ့နေရာလေးတွေမှာအမြဲသတိရှိပါနော်။အချီးနဲ့ပတ်သက်ပြီးတော့မျက်နှာတွေပွင့်ပြီးအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ညှိနှိုင်းတိုင်ပင်ဆွေးနွေးလို့ရတဲ့တပတ်တာလို့လည်းတွေ့ရတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့အဓိကတော့ဂရုစိုက်ရမှာလေ။အမြဲတမ်းကိုယ်ဒီလက်တွေကြိုက်ခင်းနာကျင်တဲ့ဝေဒနာလေးခံစားရတဲ့ပါတယ်။ဒါကြောင့်ဒါလေးတော့သတိထားပါနော်။အေးချမ်းမှုငြိမ်းချမ်းမှုတော့ရောက်ရှိလာပါလိမ့်မယ်။ငားရတဲ့ရနေရှိရတဲ့အထိတော့မိမိသည်ပင်မကြီးစွာလုပ်ကြရမယ်။ပြီးတော့ဘာပဲဖြစ်ဖြစ်အမြဲတမ်းအားတော်ခွန်ဆိုင်လုပ်နေရမယ်။လူကစိတ်လည်းမနာရအောင်လူလည်းမနာရအောင်ဒီလိုလေးဖြစ်နေမယ်ပေါ့နော်။အဲ့တော့ကိုယ့်ရဲ့နေရနေ၁၁ရက်တော်တွင်ကြတော့အရှိပါဒီလိုပိတ်ဆို့မှုတွေဒီလိုကြက်တင်းမှုတွေရင်ဆိုင်ပြီးတော့မှဒီလေသွားမဲ့တပတ်တာလို့လည်းတွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံအားအလွန်ကောင်းပါတယ်။ထီထူးခြင်းနဲ့ကံစမ်းခြင်းနဲ့ဆိုရင်တော့သုံးတလုံးကိုထီထူးကံစမ်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတွေပွင့်ပြီ။အဲ့ဒီထဲမှာမှအလိညာမခံရအောင်မြင်းနဲ့သတိပြုပေးပါ။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိသည်ထိုင်နေတဲ့အလုပ်ငြိမ်နေတဲ့အလုပ်တွေမကောင်းပဲနေရွှေလျားပြီးတော့ပြောင်းလဲလုပ်နေရတဲ့အလုပ်တွေမှန်သမျှဆိုရင်အဆင်ပြေမှာပဲဖြစ်ပါတယ်။ဒီတော့တောက်ကြသားသမီးချင်းမဆွေတွေကံအထောက်ပံ့ဖြစ်စီတဲ့ရည်ရာကောင်းလေးကိုဆရာမပေးချင်ပါတယ်။တောက်ကြသားသမီးချင်းမဆွေများပြုလုပ်ဆောင်ရမယ့်ရည်ရာလေးကငှက်ကလေးတွေကြီးစားခိုစားဒါမျိုးလေးတွေအတူတနာလုပ်ရင်ဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာပြည်လေသွားမယ်လို့တွေးရပါတယ်ရှင်။မင်္ဂလာပါရှင်ငားရည်ဒီမှာ၁၁ရက်နေ့အထိစနေသားသမီးချင်းမဆွေတွေရဲ့အလုပ်ကံကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်စနေသားသမီးချင်းမဆွေများအလုပ်နဲ့ပတ်သက်ပြီးတော့လောက်ရကံရခက်ခဲစီတဲ့တပတ်တာလို့လည်းတွေ့ရတယ်မိမိကအလုပ်ကံမှာဆိုရင်စိတ်လည်းရမ်းပင်ပန်းနေလူလည်းပင်ပန်းနေမိုးချင်းစရာတွေလည်းတစ်ခုပြီးတစ်ခုကြုံရတတ်တယ်အထက်လူကြီးကလည်းဖိမိလူပေါ်ကံဘက်ကလည်းတိုက်ခိုက်မိဒါကတော့ဝန်ထမ်းလက္ခဏာလုပ်တဲ့သူပေါ့နော်အယောင်းဝင်သမားများကြတော့လည်းဒီလိုပဲကိုကကိုပစ္စည်းတွေကိုတင်းကားနေအောင်ဖြည့်ထားပြီးတော့အယောင်းဝင်တွေပါနေတာနှီးနေတာဒီလိုလေးလေးတွေ့ရပါတယ်တံမိုးကြီးသောပစ္စည်းတွေဝင်လာမှုရှိပါတယ်မျောလင့်ထားတဲ့အရာမဝင်မဲနဲ့မမျောလင့်ထားတဲ့အရာလေးတွေဝင်လာမယ်လို့လေးတွေ့ရတာပေါ့နော်မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးဆိုရင်အပြိုင်ဆိုင်အတိုက်ခိုက်တွေများလုံးလို့ကိုယ်မျက်စိရှိမှကိုယ်ရဲ့မျက်နှာချင်းဆိုင်မှာကြတော့ကိုယ်နဲ့တွေ့ပြီးဆိုရင်အမြဲတမ်းပြုံးပြုံးရွှင်ရွှင်ရေရေမောမောလေးနဲ့ပြောဆိုဆက်ဆံပြီးတော့ကိုယ့်ရဲ့ကိုယ်ရမှာကြတော့ကိုယ့်အပေါ်မှာအမြဲတမ်းအပြစ်ပြောတာအမြဲတမ်းကိုယ်တိုက်ခိုက်တာဒီလိုလေးတွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့အရာလေးတွေကြတော့အိမ်ကိစ္စတွေအဆင်ပြေတယ်ရီမန်းထားတာလည်းအဆင်ပြေတယ်မျောမန်းထားတာလည်းအဆင်ပြေတယ်ဒါပေမဲ့အိမ်ကိစ္စနဲ့ပတ်သက်ပြီးတော့ကိုကနောက်ဆန်နေတင်းနေရတာမျိုးလေးလေးကျင်ဝတ်တတ်ပါတယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်စိတ်တူစရာဒေါသထွက်စရာလေးတွေပဲဒီတစ်ပတ်မှာကြုံတွေ့နေရမှာပဲဖြစ်ပါတယ်ရန်အတိုက်ခံလုံးဝမရှိဘူးဒါပေမဲ့ကိုကအမြဲတမ်းသူများပေါ်မှာအမြဲတမ်းကောင်းပေးတယ်။ဘာလို့ပဲဖြစ်ဖြစ်ကိုကအနစ်နာခံပေးတယ်။တခုခုပေးဆက်ရတော့ပဲအရာဆိုရင်ကိုပေးဆက်ပေးတယ်။ဒါပေမဲ့ကိုစီကိုကြားရောက်လာတဲ့အရာလေးတွေကြတော့အမြဲတမ်းကိုကိုဒီအပြစ်ပြောတာကိုကိုဝေဖန်တာဒီလိုလေးခံရတတ်တာပေါ့နော်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဂရုစိုက်ရမှာကလေချီချော်လက်ချော်ဖြစ်တတ်တာလေးတွေကိုဂရုစိုက်ပါ။အဲ့တော့သွားတဲ့လာတဲ့နေရာလေးတွေမှာချော်လဲတာမျိုးတို့နော်ထိခိုက်မိတာမျိုးတို့ဒါလေးတွေကိုသတိထားပေးပါ။အေးချမ်းမှုငြိမ်းချမ်းမှုမရှိသေးဘူး။ဘာကြောင့်လဲဆိုတော့အမြဲပင်ပန်းနေတယ်၊အမြဲမောပန်းနေတယ်၊မောပန်းနန်းနေတယ်ပေါ့နော်။သူ့ပင်ပင်လည်းပဲလှုပ်ဆောင်ရတဲ့အရာလေးတွေကြတော့စိတ်ထဲမှာအလိုမကျမှုတွေနဲ့လှုပ်ဆောင်နေရတယ်လို့တွေ့ရတယ်။ကံနဲ့ပတ်သက်ရင်တော့ကံအားနည်းတယ်၊သူ့ပင်ပင်ထီထူးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့၃ရတလုံးကိုထီထူးကံဆန်းလို့ရပါတယ်။
အာဟုနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုခြုံငုံပြီးကြည့်လိုက်တဲ့အခါမှာကြီးကဲသူတွေနဲ့ပတ်သက်ပြီးတော့အာယုံအရဲနောက်ဝါမယ်စိတ်ရှုပ်ဝါမယ်ဒီလိုလေးတွေ့ရတာပေါ့နော်ဒီတော့စနေသားသမီးချစ်မိတ်ဆွေတွေကံထောက်ပံ့ဖြစ်စီတဲ့ရေရာကောင်းလေးဆံမပေးချင်ပါတယ်စနေသားသမီးချစ်မိတ်ဆွေများပြုလုပ်ဆောင်ရရမယ်ရေရာကကြတော့တကြီးရွယ်ဦးတန်ကားတော်တိလရှင်ဒီလိုမျိုးပုံကိုယ်တွေကိုစီးဝါးတက်စာလှူဒန်းခြင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာအောင်မြင်သွားမှာပဲဖြစ်ပါလိမ့်ရှင်